လွတ်တော်ပရမစသကျင်တော့အဲလွတ်တော်ဆိုတာတကယ်လွတ်တော်ဟုတ်လားမဟုတ်လားဆိုတော့တော့တော်တော်တော့ဘာဘာစိတ်ထဲမှာဒုက္ခဖြစ်နေပါတော့မယုံတယ်လို့ပေါ့နော်အဲဒါပေမဲ့လွတ်တော်ပထမတစ်ခေါက်တက်တဲ့ခါကျတော့ကိုကိုနိုင်ကအဆိုးတွေလည်းတင်ခဲ့တယ်ပြီးတော့မိကုန်းတွေလည်းနေခဲ့တယ်အဲ့ဒီနေခဲ့တဲ့ပုံမှာပထမလွတ်တော်တွေမှာကျတော့ပထမဆုံးကဝင်းကြီးတွေကလွတ်တော်အစ်တဝင်းကြီးတွေအဟောင်းဖြစ်နေတယ်အေးအစိုးရအဟောင်းကဝင်းကြီးတွေဖြေသွားတာဆိုတော့ဆောင်ရွက်ချက်ကလုပ်နေပါတယ်အဲဆက်လုပ်ပေးမှာပါဆိုတဲ့ဟာမျိုးတွေနဲ့ဝါတာဝါတာအဖြစ်တွေရခဲ့တယ်လို့ပဲမြင်လိုက်တာပေါ့နော်ဒါပေမဲ့ဒုတိယလွတ်တော်ကစပြီးတော့မှကိုလိုချင်တာတွေကိုသူတို့အစိုးရကအဲထိုက်တင်တဲ့လောက်ဂရီတွေပေးလာတယ်ဒီတိုင်းပေးလို့မရဘူးပေးပြီးရင်ပါဖြစ်နေစေနောက်လွတ်တော်မှာဒါတွေဆောင်ရွက်ပြီးလားဆောင်ရွက်ပြီးလားဆိုတော့သူတို့ပေးထားတဲ့ဂရီတွေကလုပ်ပြီးလားမလုပ်သေးဘူးလားဆိုတော့နောက်လွတ်တော်တွေမှာအကျွေးချံတွေဖြစ်လာတယ်အဲ့တည်းသူတို့ကသူတို့ပေးနိုင်တဲ့ဂရီဆိုရင်ပေးတယ်မပေးနိုင်တဲ့ဂရီမပေးကြဘူးအဲ့ဒါတွေ့ရတယ်အဲ့တော့လွတ်တော်ဆောင်ရွက်ဒီတတိယလွတ်တော်မှာမဖြစ်လာလဲဆိုရင်ဘတ်ဂျက်ကိုစာအဲ့ဒီဘတ်ဂျက်မှာကျတော့အစိုးရရဲ့ဘတ်ဂျက်တွေကိုလွတ်တော်ကပဲစီမံဆုံးဖြတ်ပိုင်ခွင့်နေရှိလာတာတွေ့ရတယ်အဲ့ကျော်ဘတ်ဂျက်တွေကိုဖြတ်တင်တာတွေဖြတ်တာတွေနောက်အဲ့လိုမျိုးတွေလုပ်ရတဲ့ခါကျတော့လွတ်တော်ရဲ့တကယ်အလုပ်ကြီးဆိုတာဒါမြဝါထင်တွေ့ရတယ်ပေါ့နော်အဲအဲ့ဒီတော့လွတ်တော်ရဲ့ဆောင်ရွက်ချက်ကတကယ်တော့အစိုးရကိုဘတ်ဂျက်နဲ့ထိန်းချုပ်နိုင်တယ်အစိုးရကို check in balance လုပ်တယ်ဆိုတာဒီနေရာမှာအဓိကကျပါလားဆိုတာသိရတယ်နောက်ပြီးတော့တိုင်းပြည်အတွက်မလိုလားတဲ့ငွေကြေးတွေကိုဖြုတ်နိုင်တယ်ပြီးတော့လိုအပ်တဲ့နေရာမှာကျန်းမာရေးနဲ့ပညာရေးကိုဘတ်ဂျက်တွေတိုးပေးရမယ်ဆိုတော့အဲ့ဒါကိုအသိသိလာပြီးတော့ကိုလိုချင်တဲ့လွတ်တော်မှာဘာဖြစ်လာဆိုရင်လွတ်တော်ကိုယ်စားလှယ်အားလုံးကအဲ့ဒီနေရာမှာအတန်တူသွားတယ်ရည်ရွယ်ချက်တွေတူသွားတယ်တိုင်းပြည်မှာတကယ်လိုအပ်ချက်ဖြစ်တဲ့ကျန်းမာရေးနဲ့ပညာရေးကိုဘတ်ဂျက်တိုးပေးရမှာလားဆိုတော့အတိအသိတဲ့အတွက်အဲ့ဒီအတိကိုအားလုံးကတကယ်တညူတညူထဲဆောင်ရွက်နိုင်ကြရတာ။ငါအဲ့ဒါကလွတ်တော်ရဲ့တကယ်အရာဖြစ်လာတယ်။အခုတတိယလွတ်တော်မှာတော့ဘာဖြစ်ဥစ္စရုထလွတ်တော်မှာတော့ဘာဖြစ်လာလဲဆိုတော့ NLD ပါလာပြီ။ဆိုတာကတကယ်ဤသူလူကအုံအုံကျကျနဲ့ရေကောက်တင်မြောက်တဲ့လွတ်တော်ကိုယ်စားလှယ်တွေပေါ့နော်။အေးအဲ့ဒီအတွက်ဘာဖြစ်လာလဲဆိုတော့ပြည်သူလူထုကအုံအုံကျကျနဲ့ရေကောက်တင်မြောက်တဲ့လွတ်တော်ကိုယ်စားလှယ်တွေကတကယ်ပြည်သူလူထုအတွက်အလုံးလုံးပေးတာပေါ့။ကျွန်တော်တို့ကဘာဖြစ်မလဲဆိုရင်ဘေးကနေပတ်မိုးပေးဖို့ပဲ။အဲ့လိုမျိုးပဲဆန္ဒရှိကြတာပေါ့နော်။ဒါပေမဲ့သူတို့အခုလောလောဆယ်မှာသူတို့ရဲ့လှုပ်ဆောင်မှုကတအားယူတော့မပေါ်နေသေးဘူး။ဒါပေမဲ့ဒီနေ့ဆွေးနွေးတဲ့ပုဂ္ဂိုလ်အနေနဲ့ကတော်တော်ကောင်းတာပဲ။ဒါသူတို့ရဲ့အီချင်းပဲအဲ့ဒီအတွက်ကျွန်တော်တို့အားပေးမယ်ဆက်ပြီးတော့ကျွန်တော်တို့ကလက်တွဲဆောင်ရွက်သွားဖို့လည်းဆန္ဒရှိတယ်အဲ့ဒီအတွက်ပြည်သူလူထုအတွက်တကယ်အရေးပါတဲ့ကိစ္စတွေကိုဆက်လုပ်သွားနိုင်လိမ့်မယ်လို့ကျွန်တော်အဲ့လိုပြောချင်တယ်